အလုံးဝမင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ငင်းကြိမ်နဲ့ပတ်သက်တဲ့လူခုရင်လှုပ်ရှားမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတစိ့တစ်ပိုင်းမြေမောင်းထိုးပြထားတဲ့ပြတိုင်းတစ်ခုအကြောင်းဝေမျှသွားမှာဖြစ်ပါတယ်အဲ့ဒါကတော့လူတိုင်းကြားဘူးကြမှာဖြစ်တဲ့နိုဘယ်ဆုတွေတွေကနာမည်အကြီးဆုံးနဲ့လူစိတ်ဝင်စားမှုအများဆုံးဆုတစုဖြစ်တဲ့ငင်းကြိမ်နိုဘယ်ဆုကိုပေးတဲ့နိုင်ငံနော်ဝေးနိုင်ငံအော်စလိုမြို့မှာရှိတဲ့နိုဘယ်ငင်းကြိမ်စင်တာကိုတွားရောက်လေ့လာတဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်လက်ရှိကဘာနေရာဒေသအသီးသီးမှာပုံစံအမျိုးမျိုးနဲ့စစ်ပွဲတွေကိုတွေ့နေကြတယ်။အယူဝါဒအမျိုးမျိုး၊ကိုယုံကြည်ရာအကြောင်းပြချက်အမျိုးမျိုးနဲ့စစ်တွေဖြစ်နေကြတာ။တချို့စစ်ပွဲတွေဆိုလို့ရှင်အဆုံးသက်အဖြေရှာဖို့တော်တော်လေးကိုခက်ခဲတဲ့အခြေအနေကိုလက်ရှိချိန်မှာကြုံနေရတာပါ။အဲ့တော့ကျွန်တော်လူသားတွေကစစ်ကိုလိုလားတာလားဆိုတော့တကယ်ကတော့အဲ့လိုမဟုတ်ပါဘူး။စစ်ကိုမလိုလားတဲ့သူကပို့ပြီးတော့များမှာပါ။ကျွန်တော်စစ်နဲ့ငြိမ်းချမ်းရေးဘယ်ဟာယူမလဲလို့မေးလိုက်မယ်ဆိုရင်ဘယ်နှကြိမ်ပဲမေးဒီကြဘောကျွန်တော်ငင်းချမ်းရေးကိုပဲရွေးချင်ပါပါဒါပေမဲ့ငင်းချမ်းရေးရဖို့အတွက်တခါတည်းကမှစစ်တိုက်ရတယ်မတိုက်ချင်မှနဲ့တိုက်ရတယ်ဆိုတဲ့အရာတွေကလည်းကျွန်တော်လက်ရှိကဘာမှာလက်ခံထားမယ့်အရာတစ်ခုလို့ဖြစ်နေတာလည်းသိကြပါရအဲ့တော့ငင်းချမ်းရေးဆိုတာဘာလဲဘုနော်ဘသူတွေကဘယ်လိုမျိုးငင်းချမ်းရေးနဲ့ပတ်သက်လို့စ조사ခဲ့ကြရတယ်ဆိုတော့ဒီနေ့ဗီဒီယိုလေးကနေတချို့အစိပ်ပိုင်းလေးတွေကိုသိရှိသွားနိုင်မယ်လို့ထင်ပါတယ်ခင်ဗျာဒီနေ့ဗီဒီယိုလေးမစခင်မှာတခုကြိုအသိပေးထားခြင်းတာလေးရှိပါတယ်အဲ့ဒါတော့ဒီပြတိုင်းမှာရေးရတဲ့စာသားတွေအကြောင်းအရာတွေကိုကျွန်တော်ပြန်ပြောပြတဲ့အချိန်မှာအမှန်ကန်ဆုံးအလှပဆုံးနဲ့အတိအကျဖြစ်နိုင်မှာတော့မဟုတ်ပါဘူးဒီတိုင်းမဲ့ဖတ်ပြီးတော့အော်ဒီလိုအကြောင်းအရာလေးတွေရေးထားတယ်ဒါကဒါမျိုးဆိုလိုတာဖြစ်မယ်ဆိုပြီးတော့ကျွန်တော်အမြင်နဲ့အကြမ်းမြင့်လောက်ပဲဘာသာပြန်ပြောပြမှာဖြစ်တဲ့အတွက်ကြောင့်တကယ်လို့များလိုအပ်မှုလေးတွေရှိမယ်ဆိုလို့ရှိရင်နားလည်ပေးစီခြင်းပါတယ်အဲ့တော့ကျွန်တော်စပြီးကြည့်လိုက်ကြတာပေါ့နော်နိုဘယ်ငင်းငင်းဆုဆိုတာအင်အားကြီးမားတဲ့ဆုတစုပါကဘာပေါ်မှာနာမည်အကြီးဆုံးကွန်ဒိကအရှိဆုံးစုတွေတည်းကတစုလို့ပြောလို့ရပါတယ်။နိုဘယ်ငင်းငင်းစုကြောင့်သူတို့ဘဝဆက်ကြောင်ကိုလူတွေကပို့ပြီးတော့တည်လာတယ်။နော်သူတို့ဘာကြောင့်စုရလာလဲဆိုတော့ကဘာတည်သွားစေပါတယ်။နော်သူတို့ရဲ့လောက်ရဲ့ပုံမှာလည်းပို့ပြီးတော့စိတ်ဝင်တစားရှိလာစေပါတယ်။အဲ့ဒီမှာဒီနိုဘယ်စုတွေကိုဖြစ်ပေါ်လာစေခဲ့တဲ့သူပေါ့နော်။အဲ့ဆိုနိုဘယ်ကသူ့ရဲ့အဓိကစိတ်ကူကတော့ပုံမကောင်းမှုနဲ့ကဘာကြီးငင်းငင်းတဲ့ကဘာကြီးကိုဖြစ်စေခြင်းနဲ့အဲ့ဒီအတွက်တက်နိုင်တယ်လို့သူတက်နိုင်တဲ့အခန်းကဏ္ဍနေပါခြင်းနဲ့အဲဒါကြောင့်မို့သူပိုင်ဆိုင်တဲ့ငွေကြေးတွေကိုသူသိဆုံးတဲ့အချိန်မှာဒီစုတွေအတွက်အသုံးပြုလို့ရအောင်ဆိုပြီးတော့ခြံထားခဲ့တယ်အဲ့အတွက်ဒေတန်းစာရေးလိုက်ခဲ့တယ်အဲဒါကြောင့်မို့သူဒေတန်းစာကိုကဘာကိုပြောင်းလဲစေခဲ့တဲ့ဒေတန်းစာဆိုပြီးတော့တင်စားခေါ်ကြတာပေါ့နော်ဒါကတော့မာလာလာပါနော်သူစုရတဲ့အချိန်မှာအသက်ကတော်တော်လေးငယ်ပါသေးတယ်သူရဲ့နာမည်ကြီးစကားပေါ့နော် There sees empty classrooms. Lost child. ဆာတင်ကအလို့တွေကိုမြင်ရတာငါတို့ကနောက်ဆုံးမျိုးဆက်ဖြစ်ရမယ်ဆိုတဲ့စကားပေါ့နော်အဲ့တော့ကျွန်တော် Elson Nobel ကြောင့်စပြီးကြည့်လိုက်ကြတာပေါ့နော်သူ့ကို1833ခုနှစ် October 22ရက်နေ့မှာ Sweden နိုင်ငံ Stockholm မြို့မှာမွေးပါတယ်သူ့ဘုရားတော့တည်ထွင်မှုတွေကိုလုပ်တဲ့သူဝါသနာပါတဲ့သူစီးပွားရေးကိုလည်းအဲ့ဒါနဲ့ဆက်ဆက်တဲ့အရာတွေကိုလုပ်ကင်နေသူပေါ့နော်အဲ့လိုမျိုးစွန့်စားတာဝါသနာပါတဲ့အတွက်ကြောင့်ဝေးကြီးနဲ့ပတ်သက်လို့ကတော့အဆင်ပြေလိုက်အဆင်မပြေလိုက်ပဲမြင်လိုက်နေလိုက်နေပဲဗောနော်အများကြီးဝင်လာတဲ့အချိန်ရတော့ကအဆင်မပြေလို့ကြာရှုံးတဲ့အချိန်တွေဆိုတာလည်းရှိခဲ့တယ်ဗောနော်အဲ့တော့ Alpha Nobel ကသူငေးစင်ဘွားမှာသူ့ဘရဲ့လောက်ရက်တွေသူတို့မိသားစုကြုံတွေ့ရတဲ့ဟာတွေကိုမမေ့ကိုတွေ့ခံစားလိုက်ရတဲ့သူဗောနော်သူ့တက်ကိုနှစ်မှာသူတို့ရဲ့ဘဝတစ်ချိန်ပြန်ဆက်လို့ပြောလို့ရပါတယ်သူတို့တွေကရုရှားနိုင်ငံ Saint Petersburg မြို့ပြောင်းပြီးတော့နေပါတယ်အဲ့ဒီမှာ Alpha Nobel ရဲ့သူ့ရဲ့ဝါသနာကတော့စိုင်းစရာဖြစ်ဖို့ပါဒါပေမဲ့သူကသူ့ဘရဲ့ခြေအောင်နင်းမှုအတွက်သူ့ရဲ့အိမ်မက်တွေကိုဆွန့်လွတ်ခဲ့ပါတယ်။ဒီမိသားစုအတွက်သူလှုပ်တင်တာဟာဆိုင်းဆရာမဟုတ်ပဲနဲ့ဒီလိုမျိုးတီထွင်မှုတွေကိုဆက်ပြီးတော့လှုပ်တင်တယ်။သူ့ဘရဲ့လုပ်ငန်းကိုဆက်ပြီးတော့လုပ်ကင်တင်တယ်ဆိုပြီးတော့သူကခံယူလိုက်တဲ့ပုံစံမှာပဲ။ဒါပေမဲ့တကယ်တကယ်တော့သူကအဖေတက်ဆိုင်အမေနဲ့ပို့ပြီးတော့ရင်းနှီးပါတယ်။သူ့မေကသူ့ရဲ့စံပြပုဂ္ဂိုလ်ပါတယ်။ Alpha Nobel မှာညီကို၃ယောက်ရှိပါတယ်။၃ယောက်လုံးကကိုယ်ပိုင်လုပ်ငန်းကိုယ်စီနေပါ။အဲ့တော့အပြိုင်ဆိုင်လေးတွေတော့ရှိတယ်။ဒါပေမဲ့တခါကြလို့ရှိရင်လည်းတယောက်ကိုတယောက်အကူအညီလိုတတ်တဲ့အခြေအနေလည်းရှိပါတယ်။အဖေနိုဘယ်ကသူ့ငယ်စဉ်ဘဝကတော့ကျမ်းမာရေးချို့တဲ့သူတယောက်ပါလေ။နော်သူတို့မွေးချင်း၈ယောက်မှ၄ယောက်ကတည်ဆုံသွားခဲ့တာပါ။အငယ်ဆုံးတယောက်ဆိုလို့ရှင်အသက်21နှစ်အရွယ်မှာသူ့ဘရဲ့ဆက်ယုံမှာပေါက်ကွဲမှုဖြစ်ပြီးတော့တည်ဆုံသွားတာပါ။အဲ့တော့အဖေနိုဘယ်ကငယ်ဘဝတည်းကနေပြီးတော့
အောင်မြင်မှုတွေစွန့်ရှုံးမှုတွေရဲ့တံကိုမိသားစုလိုက်ခံခဲ့ရတာပါအဲ့ဒီတော့ကြောင့်သူ့မှာခံစားချက်တွေတော့ကမိသားစုအတွက်တာဝန်ရှိတယ်ဆိုတဲ့ခံယူချက်တရားငြိဘွားတယ်ရှိခဲ့တယ်လို့ပြောလို့ရပါတယ်ဒါလေးကတော့စဉ်းစားစရာတစ်ခုပေါ့နော်ကိုယ့်ဘဝဝင်ကြီးကိုကူညီဖို့အတွက်ကိုယ်ဘာတွေများလှုပ်ဖြစ်နေတယ်လဲဆိုတဲ့မေးခွန်းလေးတစ်ခုပါဒီတစ်ပတ်ကတော့ Alfred Nobel အချစ်ရေးပေါ့နော်သူငယ်ဘဝကတော့ရုရှားနိုင်ငံ Saint Petersburg မြို့မှာကိုယ်ဆုံးခဲ့တဲ့အတွက်ကြောင့် Alexandra ဆိုတဲ့ကောင်မလေးတယောက်ကိုသဘောကျတယ်အဲ့တို့ကြောင့်ချစ်ခွင့်ပန်တယ်ဒါပေမဲ့အဆင်ပြေမင်းနဲ့ညီမချင်းကိုခံနေရတာပေါ့နော်နောက်တစ်ယောက်လည်းအဲ့လိုပဲပေါ့နော်အဲ့တော့အချစ်ရေးမှာတိတ်ပြီးတော့ကံမကောင်းတဲ့သူတယောက်လို့ပြောလို့ရတာပေါ့နော်နောက်ထပ်စဉ်းစားစရာတစ်ခုပါတယ်အဲ့ဒါကတော့ကိုကဘာလို့လိုရတာပျော်လဲသဘောကျလဲတဲ့နော်အဲ့ဒါတွေကရောတခြားသူတွေကိုတနည်းနဲ့များအကျိုးပြုသလားဆိုတော့စဉ်းစားကြလေတခုပေါ့နော်အတွေ့အကြုံတစ်ခုပါတဲ့အဆွန်နူပဲကသိပ္ပံပညာကိုစိတ်ဝင်စားတဲ့သူချစ်မဲ့နိုးတဲ့သူဖြစ်တဲ့တို့ကြောင့်တူတင်မှုတွေအများအပြားလုံနိုင်ခဲ့ပါတယ်အဲ့တို့ကြောင့်ဥရောပမှာအချမ်းသာဆုံးနေရာတစ်ယောက်ပါစာပေကိုလည်းချစ်တယ်ခီးတွေလည်းအမြောက်များသွားတယ်ဘာသာစကားလည်းငါးမျိုးလောက်တတ်ပါတယ်အဲ့ဒီအရာတွေကသူ့အတွက်စီးပွားရေးအခွင့်အလမ်းပုံမူပြီးတော့ပွင့်စေခဲ့ပါတယ်အဲ့ဒီမှာသူအခြေအနေပတ်သက်ပြီးတော့ဆက်ပြောမယ်ဆိုရင်လက်မထပ်ဖြစ်ခဲ့ပေမဲ့ငွေချင်းပုံစံမျိုးနော်ကတော်တော်လေးကိုရင်းနေတဲ့သူတယောက်ရှိပါတယ်သူတို့နှစ်ယောက်ကြာမှတော့ဆက်အပြန်အလှန်ဆက်သွယ်လုပ်ကြတာပေါ့နော်အထူးသဖြင့်ငွေချင်းရင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေနော်ကဘာကြီးရဲ့အနာဂတ်နဲ့ပတ်သက်လို့ဆွေးနွေးကြတာတွေလုပ်ကြပါတယ်အဲ့ဒီအမျိုးသမီးကလည်းငွေချင်းရင်းလှုပ်ရှားမှုတွေမှာဥဆောင်ပြီးတော့ပါဝင်နေသူပါတဲ့နော်အဲ့ဆိုနိုဘယ်ကသူတော်တာတော့တည်ကြတယ်ဒါပေမဲ့သူကသူယုံကြည်မှုမရှိတဲ့အချိန်တွေကလည်းတခါကြလို့ရှိရင်ကြုံရတတ်ပါလေစိတ်တကြတဲ့အချိန်တွေဝမ်းနေတဲ့အချိန်တွေနောက်တစ်ခါသူကသူငါဒီဘဝမှာဘာမှတည်တည်ချာချာမလုပ်ရသေးဘူးဆိုပြီးတော့ခံစားချက်တွေကလည်းရှိနေတတ်ပါလေအဲ့တော့ကြောင့်သူအလုပ်ကိုပို့ပြီးတော့ဖြီးပြီးတော့စူးစမ်းတယ်အဲ့ဒါမှသာလေအဲ့လိုအလုပ်ကိုလုပ်နေတဲ့အချိန်မှသာလေသူကနေလို့ထိုင်လို့ကောင်းပါလေဒါသူ့ရဲ့ပုံစံတစ်မျိုးပေါ့နော်ပစံတော့ချမ်းသာတယ်ကလေးရမရှိဘူးသူဝါသနာပါတာစပီးရဲ့တိပ္ပံပညာရဲ့ပါအဲ့တော့သူပန်ဆိုင်သမျှကိုကဘာကြီးကောင်းကျိုးအတွက်အသုံးချစေချင်ပါတယ်တဲ့အသူရဲ့ဆန္ဒပေါ့နော်အဲ့တော့အတွေးစရာတစ်ခုကတော့ကိုမျက်လုံးနဲ့မှာဒီနိုဘယ်ဆုဟာဘယ်သူနဲ့ထိုက်တန်ပါသလဲတဲ့အဲ့တော့နိုဘယ်ဆုဆိုတာဂုဏ်ရှိတယ်ကဘာနဲ့ချီပြီးတော့တည်ကြတယ်ဆုချင်းတွေလည်းများပါတယ်အဲ့တို့ကြောင့်တည်တည်ချချာကိုစီစစ်ပါတယ်ကဘာရဲကနေရင်ဆိုင်နေရတဲ့စိန်ခုံမှုတွေအတွက်အကြံဉာဏ်ကောင်းနေတဲ့ဖြည့်ရှင်တဲ့သူတွေလူဖြည့်ရှင်တဲ့သူဆိုတဲ့တခါကြလို့ရှိရင်လူတယောက်မှမဟုတ်အဖွဲ့အစည်းတစ်ခုလည်းဖြစ်နေကြတာပေါ့နော်နောက်တစ်ခါငင်းငင်းဆိုတာပုံစံအမျိုးမျိုးနဲ့ဖန်နေယူစူးစမ်းယူနေကြပါလေတဲ့တချို့တွေကလည်းဆွေးနွေးညီနေမောနေတစဉ်စူးစမ်းတာတွေတချို့တွေကလည်းညူကလေးလက်နဲ့ဖြိုသိမ်းဖို့တောင်းဆိုတာတွေတချို့တွေကလည်းရာသီဥတုပြောင်းလဲမှုအတွက်လှုပ်ရှားမှုလုပ်တာတွေနောက်တချို့တွေကလည်းနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်စူးစမ်းတာတွေပုံစံအမျိုးမျိုးနည်းမျိုးမျိုးနဲ့ငင်းငင်းရဲ့အတွက်ကိုစူးစမ်းနေကြပါတယ်တဲ့ဥပမာ Alfred Nobel ဆိုလို့ရှိရင်ကမ္ဘာငင်းငင်းရဲ့အတွက်သူပိုင်ဆိုင်တဲ့ပတ်စံတွေကိုစုပေးခြင်းဖြင့်ပါဝင်တယ်လို့ပြောလို့ရပါတယ်အဲ့ဒီမှာဒီ Alfred Nobel မတည်ခင်မှာတည်တန်းစာကိုပုံစံအမျိုးမျိုးနဲ့စဉ်းစားပြီးတော့အချင်းချင်းရေးခဲ့တာပါတဲ့အကောင်းဆုံးဖြစ်အောင်ပေါ့နော်အဲ့ဒီမှာသူတည်သွားတာကတော့1896ခုနှစ်63နှစ်အရွယ်မှာအီတလီနိုင်ငံမှာတည်ဆုံသွားတာပေါ့နော်သူတည်သွားတဲ့ချိန်မှာသူတည်တန်းစာကိုကဘာတည်သွားပါလဲ။နော်သူတည်တန်းစာကိုဆွေဒင်နိုင်ငံဘာတစ်ခုမှထိန်းသိမ်းတာပါဘောနော်။အဲ့မှာသူတည်တန်းစာနဲ့ပတ်သက်ပြီးတော့ကောလာဟလရဲ့အမျိုးမျိုးထွက်လာပါလဲ။ဘာဖြစ်လဲဆိုတော့ဒီ1896မှာတကဘာလုံးတည်သွားတဲ့ချိန်မှာအကုန်လုံးအံ့ဩကြပါလဲ။အဲ့ဒီမတိုင်ခင်မှာဒီလိုလုံးရမျိုးဒီလိုဖြစ်မျိုးမရှိခဲ့လို့ပါ။သူကသူ့ရဲ့ပိုင်ဆိုင်သမားတွေနော်စက်ရုံတွေထုတ်ရောင်းပြီးတော့ကြားလာတဲ့ပတ်စံကိုဗန်လဲထည့်မယ်။နော်အဲ့ဒီကအတူစုကို၅မျိုးခွဲပြီးတော့ပေးပါတယ်။နေပေ၅ခုမှာပေါ့နော်။အဓိကကတော့လူသားအကျိုးပြုတဲ့လုပ်ငန်းတွေဖြစ်ရမယ်ဆိုတော့သူရဲ့စဉ်းစားတဲ့ပုံစံပဲပေါ့နော်။သူရဲ့မိသားစုရဲ့နောက်တစ်ခါသူ့တင်ငယ်ချင်းတွေကလည်းအနေငယ်စီရကြတာပေါ့နော်။အဲ့ဒီမှာဒီ Alfred Nobel တည်တန်းစာနဲ့ပတ်သက်ပြီးတော့ပြဿနာတစ်ခုတက်ပါတယ်။အဲ့ဒါကတော့သူ့တည်တန်းစာမှာပါတဲ့စာတစ်ကြောင်းပေါ့နော်။တကဘာလုံးကမြည်သူမဆူဆူပြီးတော့ရေးထားတာပါ။အဲ့ဒါကိုတချို့တွေကမကျေနပ်ကြပါဘူး။သူတို့ပြင်ဆွေဒင်နိုင်ငံကြီးနဲ့ပတ်သက်တဲ့သူတွေကပေါ့နော်။ Alfred Nobel ဆိုတာဆွေဒင်နိုင်ငံသား
အဲ့တော့တခြားသူတွေတခြားကဘာသူတွေပြေးမဲ့အစားဒီစုဟာစွီဒင်နိုင်ငံသားတွေတော့ပဲဖြစ်တဲ့နယ်ဆိုပြီးတော့အစိုးပိုင်းမှာအဲ့ဒါမျိုးနဲ့ပတ်သက်ပြီးတော့အတိုက်ခံနေဖြစ်ကြတာပါအဓိကကတော့တော့သူ့တည်တန်းစာမှာရေးထားတာကတော့ဒီငင်းငယ်ရေးနိုဘယ်ဆုနဲ့ပတ်သက်လို့နော်ဝေးနိုင်ငံကိုရွေးချယ်ခွင့်ပေးရမယ်ဆိုပြီးတော့ပါလာတာပါအဲ့ဒီချိန်တော့ဒီနော်ဝေးနဲ့ဆွီဒင်ဆိုတာလေအမျိုးသားရေးနဲ့ပတ်သက်ပြီးတော့ပြဿနာဖြစ်နေတဲ့အချိန်ပေါ့နော်အဲ့ဒီမှာအဆော့နိုဘယ်ကဘာဖြစ်လို့နော်ဝေးနိုင်ငံကိုငင်းငယ်ရေးဆုနဲ့ပတ်သက်ပြီးတော့ရွေးချယ်ခွင့်ပေးလိုက်တာလေပေါ့နော်အဲ့ဒါကတော့အခုချိန်တည်းကိုတည်တည်ချာချာအတိအကျတော့ဘယ်လိုမှမသိရပါဘူးအဓိကသူ့အတွေ့သူစဉ်းစားတဲ့ပုံစံပဲပေါ့နော်အဲ့ဒီချိန်တော့နော်ဝေးနိုင်ငံနဲ့ဆွီဒင်နိုင်ငံကမှာအဖို့တလေတွေရှိတယ်အဲ့ဒါကိုအစဉ်ပြေပါစေဆိုတဲ့ရည်ရွယ်ချက်တစ်ခုနဲ့ကျွန်တော်ဖြစ်နိုင်ချေအစီအစဉ်ကတော့အဲ့လိုအကြောင်းပြချက်လို့ပြောလို့ရတာပေါ့နော်နောက်တစ်ဖြစ်ချက်တစ်ခုကတော့ဒီအဆုံနိုဘယ်ကသူ့တည်တန်းစာကိုထိန်းသိမ်းဖို့အတွက်ဘသူ့အတောင်းယူခိုင်းတာလဲဆိုတော့အဲ့ချိန်တော့သူ့ရဲ့လက်ထောက်ပေါ့နော်အသက်26နှစ်အရွယ်ပဲရှိပါသေးတယ်အဲ့တော့ပြဿနာဘယ်လိုဆလာလဲဆိုတော့အဆုံတော့ပဲတည်သွားတဲ့အချိန်မှာသူ့ရဲ့အမျိုးတွေကနေပြီးတော့သူပြဿနာရှာပါတယ်အထူးကတော့ဒီသူခြံထားခဲ့တဲ့ပတ်စံတွေကိုငါတို့အမျိုးတွေဖြစ်တဲ့အတွက်ကြောင့်ငါတို့ပဲညီလူများလူလိုချင်ပါတယ်ဆိုအဲ့မှာပြဿနာဆလာတာပါပတ်စံတော်တော်များများဒီပြည်သက်နိုင်ငံပါရီမြို့မှာရှိတဲ့ဘန်တွေမှာကွဲနေတာပါအဲ့တော့သူကဘာလုပ်လဲဆိုတော့သူ့တောင်းပေးခဲ့တဲ့အတွက်ကြောင့်အကုန်လုံးပြန်ပြီးတော့ထုတ်ပါတယ်ပြန်ပြီးတော့စုပါတယ်ပြန်စုပြီးတော့တကယ်အိတ်နဲ့ထည့်ပြီးတော့ဘူရာယုံပြေးပါလေ။နောက်လန်ဒန်တို့စတော့ဟုံးတို့တော့ခွဲပြီးတော့ပို့လိုက်တာပါ။အဲလွတ်သွားတယ်လို့ပြောလို့ရတာပေါ့နော်။မဟုတ်ဘူးဆိုလို့ရှိရင်ဒီ Ever Nobel ရဲ့စန္ဒာလုံးဝပြည့်မှာမဟုတ်ပေါ့။အဲ့တော့သူ့မှာခဲ့တဲ့သူ့ရဲ့လက်ထောက်ကနေပြီးတော့ကူညီလိုက်နိုင်တယ်ပေါ့နော်။ဒါတော်တော်လေးအဲ့ဒီအခန်းကဏ္ဍကလည်းအဲ့ဒီဖြစ်ရလေးကလည်းအရေးပါတဲ့ဖြစ်ရလေးတစ်ခုပေါ့နော်။အဲ့ဒီမှာဒီ Ever Nobel ရဲ့ပတ်စံတွေကများလုံးတော့စီမံခန့်ခွဲမယ်ဆိုလို့ရှိရင်လူတဦးတယောက်ကနေစီမံခန့်ခွဲဖို့ဆိုတော့မဖြစ်နိုင်ပါဘူး။အဲ့တော့ကြောင့်ဒီ foundation တကူတည်ဆောင်လိုက်ရတဲ့အခြေအနေတကူပါဒီ Alpha Nobel စဉ်းစားတဲ့ပုံစံသူကိုယ်တိုင်ရောဂျုံတွေးခဲ့ရတဲ့အတွက်ကြောင့်သူများတွေရောပေါ့နော်အထူးကတော့တကူကမှဒီဇိုင်းမမှန်တဲ့ကျူးစစလုံးနေမယ်ဆိုလို့ရှိရင်အဲ့ဒီအတွက်တနတ်နယ်ဘက်ကနေတော့ကူညီနေတာပါဘာဖြစ်လို့လဲဆိုတော့ပတ်စံတော်ကိုပူနေရမယ်ဆိုလို့ရှိရင်သူကျွမ်းကျင်တဲ့နေရာသူစိတ်ဝင်စားတဲ့နေရာမှာအများကြီးမလုံးနိုင်အဲ့တော့ပတ်စံတော်မပူစေချင်တဲ့အတွက်ကြောင့်ဒါသူတနတ်နယ်ဘက်ကနေပြီးတော့သူ support လုပ်ပြီးရဲဆိုတဲ့ပုံစံပဲပေါ့နော်အဲ့ဒီမှာဒီ1954ခုနှစ်မှာလူတူတယောက်တော့မဟုတ်ဘူးနဲ့အဖွဲစည်းတစ်ခုကိုပထမဆုံးတစ်ချိန်စုပေးတာပေါ့နော်ကုလသမဂ္ဂဆိုင်ရာအဖွဲစည်းတစ်ခုပေါ့နော်ကျွန်တော်စုတော့အဲကုလ UNHCR နေပဲတက်ပြီးရယူတာပေါ့နော်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးပေါ့နော်အဲပထမဆုံးမှာအထူးကတော့သူ့ရဲ့ရည်ရွယ်ချက်ကဒီဒုက္ခသည်နဲ့ပတ်သက်တဲ့ convention တွေကိုပေါ့နော်အခွင့်အရေးတွေနဲ့ပတ်သက်လို့ကဘာကိုပို့ပြီးတော့သိစေခြင်းနဲ့အဲ့ဒါကိုလည်းလေးစားလိုက်နာစေခြင်းနဲ့ဆိုတဲ့ဒီရည်ရွယ်ချက်နဲ့ပေါ့နော်ဒီဒုတိယကမ္ဘာစစ်ပြီးတဲ့အချိန်မှာကုလသမဂ္ဂအဖွဲစည်းလို့ဒီအဖွဲ့အစည်းတွေအရေးပါလာပါတယ်သူတို့ပြင်ဒီဒုက္ခသည်တွေအကူအညီပေးတဲ့နေရာတွေမှာတော့အလို့သမားအခွင့်အရေးတွေတော့နေပယ်အသီးသီးမှာပုံစံမျိုးမျိုးနဲ့ပေါ့နော်တော့အစားအစာနဲ့ပတ်သက်လို့တော့ကလေးသင်ငယ်တွေနဲ့ပတ်သက်လို့တော့ပညာရေးနဲ့ပတ်သက်လို့တော့ငင်းချမ်းရေးတော့နျူကလ িয়ার မပြန့်ပွားရေးပေါ့နော်အဲ့လိုအရာတွေမှာကျွန်တော်လေးကိုစူးစမ်းပြီးတော့လှုပ်ဆောင်နေရတဲ့အတွက်ကြောင့်ဦးစီးဦးဆောင်ပြီးပါဝင်နေတဲ့အတွက်ကြောင့်ဒီကုလသမဂ္ဂအဖွဲ့အစည်းလို့ဟာမျိုးကိုလည်းကျွန်တော်အဓိကထားပြီးတော့ဒီငင်းချမ်းစုတွေကိုပေးတာပေါ့နော်အဲ့တော့ဒီလူမျိုးခွဲခြားမှုတွေတရားမျှတမှုမရှိတာတွေကဒီအကြမ်းဖက်မှုတွေတော့ပြည်ပခါတွေတော့မတူကွဲပြားမှုတွေဖြစ်ပေါ်စေပြီးတော့အဲ့ဒါတွေကငင်းချမ်းရေးနဲ့ဒီမိုကရေစီအတွက်အနောက်ရှက်ဖြစ်စေပါတယ်တဲ့အဲ့ဒါကြောင့်မို့ဒီ1960လောက်ကစပြီးတော့လူမျိုးခွဲခြားမှုတွေတိုက်ဖြတ်ရေးအတွက်တိုက်ပွဲဝင်နေတဲ့သူတွေကိုအဓိကထားထည့်သွင်းစဉ်းစားကြတာပေါ့နော်ဒီ1960ငင်းငယ်လိုပဲဆိုရတော့တဲ့သူကအနောက်ကဘာမှမဟုတ်တဲ့ပထမဆုံးသူပေါ့နော်သူ့ရဲ့စုဟာကျော်ကဘာနဲ့ချီပြီးတော့လူမျိုးခွဲခြားမှုတွေလုပ်နေတဲ့သူတွေတော့ကလူခွင့်ရေးအတွက်တပ်ဖွဲ့ဝင်နေတဲ့သူတွေပို့ပြီးတော့ကျော်တိလာတယ်အဲ့ဒါလည်းပို့ပြီးတော့မိမောင်းထိုးပြတယ်လို့ဖြစ်သွားတာပေါ့နော်အဲ့ဒီအချိန်အဲ့ဒီကာလအစပြီးတော့အဲ့ဒီမှာစဉ်းစားစရာကတော့ကျွန်တော်တွေကပြိပခတဲ့အစင်မပြေမှုတွေကိုအကြံဖတ်မှုမတုံးမဲ့နဲ့ဘယ်လိုမျိုးဖြေရှင်းလို့ရမလဲတဲ့ပထမကပါစပြီးမှဒီငင်းချင်းရေးရာအဓိကကြတဲ့အချက်လက်နှစ်ခုပေါ်မှာအခြေခံပြီးတော့စဉ်းစားတော့တာပေါ့နော်အဓိကတော့နိုင်ငံတကာပူးပေါင်းဆောင်ရွက်မှုရယ်နော်ပြင်သစ်နဲ့ဂျာမနီကြားငင်းချင်းရေးပေါ့နော်အစီအတီတန်းအောင်ဆိုပြီးအဲ့ဒီအချက်လက်တွေကိုပို့ပြီးတော့အဓိကထားပြီးတော့အဲ့ဒီအချိန်ကာလနဲ့လိုက်လျောညှိထွေစွာပေါ့နော်ဦးစားပေးပြီးတော့ကြည့်လာတယ်တဲ့ငင်းငင်းရေးတော့ကိုအဓိကဇွဲဝိုင်းနေမှာထိုင်ပြီးတော့ဇူးနေကြတာတွေနောက်တော့နိုင်ငံတကာတရားရုံးရဲ့အခန်းကဏ္ဍကိုပို့ပြီးတော့ဦးစားပေးမြင်တော်လောက်တာတွေအဲ့ဒီဘိုင်းတွေကလည်းအရေးကြီးဆုံးအဲ့ဒီနောက်ပိုင်းအချိန်တွေအဲ့ဒီအချိန်ကာလမှာပေါ့နော်ပို့ပြီးတော့အဓိကထားပြီးတော့စဉ်းစားရတဲ့အခြေအနေတွေဖြစ်လာတယ်ဟုတ်ကဲ့အမနောက်ထပ်စဉ်းစားချက်တစ်ခုကလက်လက်တွေနေသွားမယ်ဆိုလို့ရှိရင်ပ
ို့ပြီးတော့စစ်ပွဲတွေကိုနေသွားတဲ့စီကိုဥတီမလားပေါ့နော်အဲ့ဒါကိုသင်ယုံကြည်ပါသလားဆိုပြီးတော့ဒါစဉ်းစားချက်တစ်ခုပေါ့နော်ကျောင်းမြန်မာနိုင်ငံရဲ့အခုလက်ရှိအချိန်ထိတည်ဦးတည်သောငင်းငင်းရင်တို့ပဲဆုရှင်ဒေါ်ဆန်းစုကြည်ပါ1992ခုနှစ်မှာလူ့အခွင့်အရေးနဲ့ဒီမိုကရေစီအတွက်အကြမ်းဖက်ပဲနဲ့တပ်ဖွဲ့ဝင်ခဲ့တဲ့အတွက်သူ့ကိုဒီဆုကိုချီးမြှင့်ခဲ့တာပါဒါပေမဲ့သူနဲ့ပတ်သက်လို့ကတော့တော်တော်များများလည်းသိကြတဲ့အတိုင်းပဲနောက်မှထပ်ဖြည့်ထားတဲ့အကြမ်းလေးလည်းရှိတော့ဘူးနော်အဲ့ဒါတော့အငင်းပွားစရာစဉ်းစားစရာကျွန်တော်ကဘာနဲ့ဆိုတော့ကျွန်တော်ပြည်တွင်းပြည်ပအမြင်တွေကွဲခြားသွားတာပေါ့နော်ကျွန်တော်ပြည်တွင်းမှာဒေါ်ဆန်းစုကြည်အမြင်နဲ့လက်ရှိအချိန်ပြင်ပကဘာဒေါ်ဆန်းစုကြည်ကိုမြင်တဲ့အမြင်နဲ့မတူဘူးเนาะအဓိကကတော့အားလုံးသိကြတဲ့အတိုင်းပဲကျွန်ရခိုင်ပြည်နယ်မှာဖြစ်သွားတဲ့လူနေစုမွတ်စလင်နဲ့ပတ်သက်ပြီးတော့စစ်တပ်ကအကြမ်းဖက်တဲ့လုပ်ရက်နဲ့ပတ်သက်ပြီးတော့ဒေါ်ဆန်းစုကြည်ကဒီစစ်တပ်နဲ့သူတို့ရည်ရတာပြန်မျိုးပြောပြတာပေါ့เนาะဟိုစစ်တပ်နဲ့သူနဲ့ကြာမှာခက်ခော့ခွာဒါတော့မတူဆိုတဲ့အကြောင်းကဘာကိုတည်တည်ချာမချပြနိုင်လိုက်တဲ့ပြဿနာပေါ့เนาะအဓိကကတော့အဲ့တော့ဒါကတော့ဒီကျွန်တော်မြန်မာတော့ကျွန်တော်နိုင်ငံသားတွေလည်းအဲ့ဒီအဖြစ်အပျက်နဲ့ပတ်သက်လို့လက်ရှိချိန်မှာတည်ကြတာပေါ့နော်ကဘာကိုကြတော့ဘာတွေဘလို့ဖြစ်နေလဲဘလို့အခြေအနေကြောင့်ဆိုတာရှင်းရှင်းလင်းလင်းအဲ့ဒီအချိန်မှာမချပြနိုင်ခဲ့တဲ့အခြေအနေပေါ့နော်အဲ့ဒါကြောင့်မို့ဒီကဝေဖန်မှုတွေအားလုံးကသူ့ဘုံမှာရောက်လာတယ်နောက်သူ့ကိုပြန်ပြီးတော့စုရုပ်သိမ်းမှုအထီကိုတောင်းဆိုကြတယ်ဒါပေမဲ့ဥပဒေကအဲ့ဒါဒီနိုဘယ်ဆုရဲ့ဥပဒေပေါ့နော်အဲ့ဒါအဲ့ဒီအချက်လက်မပေါ်ဘောစုပြန်ပြီးရုပ်သိမ်းနေဆိုတာပေါ့နော်အဲ့တော့ဒီဒေါ်ဆန်းစုကြည်ကိုဒီနိုဘယ်ဆုနဲ့ပတ်သက်တဲ့အချက်လက်တွေပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်လက်ရှိကဘာမှာလဲကျွန်ပြည်တွင်းနဲ့ပြည်ပပေါ့နော်တချို့နိုင်ငံခေါင်းဆောင်တွေကပြည်တွင်းမှာထောက်ခံမှုရတယ်ဒါပေမဲ့ကဘာမှာတော့နိုင်ငံတကာမှာတော့လူဆိုးကြီးလို့ဖြစ်နေတာလေအဆင်မပြေတာလေနော်သူ့ကိုမကြိုက်ကြတာတွေရှိတယ်ဒါပေမဲ့တချို့တွေကျတော့နိုင်ငံတကာစာမျက်နှာမှာတော့မျက်နှာပန်းလာတယ်ဒါပေမဲ့ပြည်တွင်းမှာထောက်ခံမှုတွေအားနည်းနေတာလေအားမျိုးတွေရှိတတ်တယ်ပေါ့နော်အဲ့တော့ဒီပြည်တွင်းမှာထောက်ခံမှုရဖို့နော်နိုင်ငံတကာစာမျက်နှာမှာလှပဖို့အတွက်ကောကျွန်နှစ်ခုမှမျက်တတလုပ်ဖို့ကတော်တော်လေးခက်ခဲပါတယ်တချို့ဒီအဆင်ပြေတဲ့နိုင်ငံတွေမှာငြင်းငြမ်းနဲ့တိုးတက်နေတဲ့နိုင်ငံတွေမှာတော့အဲ့ဒါအလောက်ကြီးခက်ခဲတဲ့အရာတစ်ခုမဟုတ်ဘူးဆိုပေမဲ့နိုင်ငံပေါ်မူတည်ပြီးတော့နိုင်ငံအခြေအနေပေါ်မူတည်ပြီးတော့အဲ့ပြည်တွင်းရောပြည်ပရောလူတွေအားလုံးရထောက်ခံမှုကိုတပြိုင်နက်တည်းမှာယုံကြည်ကြီးနဲ့ရရှိနိုင်မှုဆိုတာအခက်အခဲများကြီးရှိပါတယ်အဲ့တော့တစ်ဖက်ဖက်မှာအားဆိုင်ပြီးလုပ်လိုက်မယ်ဆိုလို့ရှိရင်တော့တစ်ဖက်ဖက်မှာအားနေသွားတတ်တာပေါ့နော်တကယ်ကိုသင်ခန်းစာအကြီးပါပဲဒီဖြစ်ရတစ်ခုပါပေါ့နော်အဲ့တော့ဒီဒေါ်ဆန်းစုကြည်ရဲ့နိုဘယ်ဆုနဲ့ပတ်သက်လို့ကတော့ဒီကဘာအမြင်တွေဘယ်လိုပဲပြောပြောတည်ကြတာကျောမြန်မာနိုင်ငံသားတွေကတော့ကိုယ်နိုင်ငံသူဖြစ်တဲ့အတွက်ကြောင့်နော်ကိုယ်နိုင်ငံဖြစ်ကကိုအသိဆုံးပဲဖြစ်တဲ့အတွက်ကြောင့်ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဘလို့ကြောင့်ဒီလိုမျိုးတွေဖြစ်ရလဲဆိုတော့ကျောနိုင်ငံသားတွေကနားလေဆုံးပဲဖြစ်မှာပေါ့နော်တချင်ချလို့လို့ရှိရင်လဲကဘာနားလေခြင်းလဲနားလေလာနိုင်တယ်ဒါမှမဟုတ်လဲနားမလဲပဲနဲ့ဒီတိုင်းကြာရင်မိသွားတဲ့အဖြစ်အပျက်တစ်ခုလဲဖြစ်ဖြစ်သွားနိုင်တာပေါ့နော်တကယ်ကိုဒီဖြစ်ဖက်ကလဲဒီထဲမှာစိတ်ထဲမှာမကောင်းဆိုပေမဲ့လဲလောလောဆယ်ရတော့ဆက်သားလေးလည်းနိုဘယ်ဆုရဲ့အရေးပါမှုပြနေရပါတော့။အဲ့ဒါအရင်တော့ငါအော်ပြီးတော့ပြောတယ်ဆိုပေမဲ့လည်းအတန်ကိုအော်နေခဲ့တယ်ဆိုပေမဲ့လည်းတခြားသူတွေကမကြားကြဘူးတဲ့။ဒါပေမဲ့အခုနိုဘယ်ဆုရပြီးတဲ့အချိန်မှာငါတူတူလေးပြောတယ်ဆိုပေမဲ့တကဘာလုံးကငါအတန်ကိုတိတိချာချာကြီးကြီးလင်းလင်းကြားနေပါတယ်တဲ့။နိုဘယ်ဆုကြောင့်ပေါ့နော်။အရှိချင်မှာပြလာတာတော့ဒီအီရန်နိုင်ငံမှာရှိတဲ့အမျိုးသမီးတွေရဲ့အခွင့်အရေးအတွက်ပေါ့နော်တောင်းဆိုမှုတွေလှုပ်ရှားမှုတွေအဲ့နဲ့ပတ်သက်တဲ့တမိုင်းကြောင်ပြလာတာပေါ့နော်အဲ့တော့ကျွန်တော်အီရန်နိုင်ငံတမိုင်းကိုသိမယ်ဆိုရင်နော်1989ခုနှစ်မှာဖြစ်သွားတဲ့ Islamic Online ရဲ့အကြောင်းသိတာမယ်ဆိုလို့ရှိရင်နော်ဒီတူတူရောက်ချင်းစီသူတို့ရည်ထားတဲ့အားတွေနောက်တစ်ခါသူတို့ရိုက်ထားတဲ့ဓာတ်ပုံတွေရှင်းကြည့်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကျွန်ကြွလာပါတယ်ကျွန်တော်ရင်ထဲမှာအရင်တော့သိရှိထားခဲ့တဲ့အရာတွေပို့ပြီးတော့ဆက်ဆက်မိသွားပါတယ်ပို့ပြီးတော့နားလည်လာတာပေါ့နော်နော်စိတ်မကောင်းစရာလည်းကောင်းပါတယ်ကျွန်တော်ပုံမှန်ကဘာမှာပုံမှန်ဖြစ်ပျက်နေတဲ့အရာတွေပုံမှန်ရရှိနေတဲ့အခွင့်အရေးတွေကသူတို့အတွက်ကအခုလက်ရှိချိန်ထိပေါ့နော်အသေးအံတောင်းဆိုနေရတော့မှအဲ့ဒီအတွက်ဖိနှိပ်မှုတွေကလည်းအများပြားရှိနေတော့မှပေါ့နော်
ီဝိုင်းအောင်ဆဲလီနဲ့ရေးရတာတော့တစ်ခုချင်းစီပေါ့နော်အဖြစ်ပြက်တစ်ခုချင်းစီကိုကျော်ရေးရတာပါရိုးလေးဆိုပေမဲ့ကျော်ရင်ထဲထီကိုရောက်သွားစီတဲ့အဖြစ်ပြက်လေးတွေပေါ့နော်ဥပမာတစ်ခုလောက်ပြောရမယ်ဆိုရင်ဒီ1989ခုနှစ်မတိုင်မြန်အီရန်ကဒီကလေးလေးတွေอ่ะပေါ့နော်သူတို့ចောင်းတက်မယ်ဆိုလို့ရှိရင်သူတို့ဝတ်စုံလေးတွေอ่ะចောင်းဝတ်စုံလေးတွေရှိရပါတော့ဥမာဖြေအောင်လေးတွေနောက်ဖဲကျိုးလေးတွေနေပေါ့နော်အဲ့ဒီမှာကလေးလေးတယောက်ကနေပြီးတော့မိန်းကလေးတယောက်ကနေပြီးသူ့မှာចောင်းတက်တာကိုကြည့်ပြီးတော့သူလည်းចောင်းတက်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးဝတ်စုံဝေးရမှာပဲလို့စိတ်ကူးညင်ထားခဲ့တာပေါ့နော်ဒါကြိကေသူចောင်းတက်တဲ့အချိန်ကတော့ဒီ Islamic တော်လိုင်းဖြစ်ပြီးတဲ့အချိန်ဖြစ်သွားတဲ့အတွက်ကြောင့်လုံးဝတင်းကျပ်မှုဖြစ်သွားတာပေါ့နော်သူ့မှာလို့ဝတ်စုံမျိုးလက်လာလေးလည်းမဝေးရတော့သူတို့ចောင်းဝတ်နေတတ်မှတ်ထားတဲ့ဝတ်စုံဝေးရတာပေါ့နော်နောက်တစ်ခါဒီဘာသာရေးနဲ့ပတ်သက်လို့ပေါ့နော်ဒီပညာရေးကဏ္ဍမှာဘာသာရေးတွေအများကြီးဝင်ရောက်လာခဲ့တယ်သူတတ်မှတ်ထားတဲ့အရာတွေပေါ့နော်ဥမာတောက်ကြနေမှာဘာလုပ်ရမလဲဆိုရင်အဲ့ဒီအတိုင်းလုပ်ရတာပေါ့နော်အဲ့တော့အရင်တော့မရှိခဲ့တဲ့အရာတွေအရင်တော့မကြုံခဲ့တဲ့အရာတွေလည်းကြုံရတာပေါ့နော်အဲ့ဒီအဖြစ်ပြက်တစ်ခုဆိုရင်သူတို့ငယ်ဘဝမှာပဲပေါ့နော်သူဆံမတင်တဲ့သူအပြင်ထွက်သွားတယ်ကလေးတွေဖြစ်တဲ့အတွက်ကြောင့်တယောက်နဲ့တယောက်လက်ကိုတွေ့မြင်မြင်တွေ့တာရတာပေါ့နော်အပြင်မှာပျောက်သွားမှဆိုတော့အဲ့မှာသူတို့ဘာကြုံလဲရလဲဆိုတော့ဒီအပြူရွယ်မိန်းကလေးတယောက်ကိုပေါ့နော်အဲ့မှာလူတွေကလူတွေဆိုတာအဲ့တော့ဒါစီကံထိမ့်သိမ့်တဲ့ရဲတွေပေါ့နော်သူကနေလူအများရှိမှဖန်ဆီးခေါ်ဆောင်သွားပြီးတော့ဂျိန်တန်ပေးပါတယ်လူရှိသူရှိမှရိုက်တာပေါ့နော်အဲ့ဒီမှာအဲ့ဒီကောင်မလေးကလည်းအော်ဟစ်ပြီးတော့တောင်းပန်တာပေါ့နော်ဘာမှအသေးချာမသိသေးတဲ့အရွယ်ပဲပြောလို့ရတာပေါ့နော်အဲ့မှာသူ့အမေကလည်းသူ့သမီးလေးကိုမရိုက်ပါနဲ့သူ့ကိုသာရိုက်လိုက်ပါဆိုပြီးတော့အော်တာပေါ့နော်အဲ့တော့အော်ဟစ်တဲ့အတန်ကြီးကသူတို့နားထဲမှာကလေးဘွားပဲရှိသေးတယ်စွဲနေတာပေါ့နော်တကယ်အဲ့ဒီဘလောက်ပဲအော်ဟိုဘက်ကနေမတနာပဲနဲ့ဂျိန်တန်အပြစ်ပေးတာပေါ့နော်အဲ့ဒါတွေကသူတို့အတွက်ငယ်ဘွားတွေကနေအကြောက်တရားဖြစ်လာတာပေါ့နော်အဲ့လိုမျိုးတွေပေါ့နော်အဲ့တော့ဒီတခုချင်းစီလိုက်ဖက်တဲ့အချိန်မှာရောဒီအကြောင်းအရာတခုချင်းစီကရင်ထဲကိုရောက်တာပေါ့နော်တော်တော်လေးစင်မကောင်းစရာကောင်းတဲ့အကြောင်းအရာတွေပဲများတာပေါ့နော်နောက်ဒီအဲ့ဒီအတွက်ကိုပြုရင်ပြောင်းလဲဖို့အတွက်တတိရှိပြီးတော့တောင်းဆိုမယ်ဆိုလို့ရှိရင်လည်းမိသားစုတွေဘလို့တစ်ခွက်ရောက်တာနောက်ထောင်ထဲဘလို့သွားရတာအခုလက်ရှိချိန်ထိထောင်ထဲမှာအဲ့ဒီအတွက်နဲ့ပေါ့နော်အဲ့ဒီပြစ်ဒဏ်နေကြောင်းနေနေရတဲ့သူတွေလည်းရှိသေးတာပေါ့နော်အဲ့ဒီအကြောင်းတွေရေးထားတာပေါ့အဲ့ဒီမှာသူတို့ပြတာတဲ့ဓာတ်ပုံတွေရတယ်တကယ်ကိုအပြင်မှာဖြစ်သွားတဲ့ဓာတ်ပုံတွေကိုမိမိရရိုက်ယူလိုက်နိုင်တဲ့ဓာတ်ပုံတွေဖြစ်တဲ့အတွက်ကြောင့်ရင်းနှီးကိုရောက်တာပေါ့နော်။ဒီတိမကြခင်ကဒီအခုနှစ်ပိုင်းမှာဖြစ်တဲ့ဆန္ဒပြပွဲတွေတောင်းဆိုမှုတွေကလည်းကျွန်တော်ခုဆိုရင်ဒီဆိုရှယ်မီဒီယာတွေပါတယ်တုံးပြီးတော့ဒါတောင်းဆိုလာကြတာတွေလည်းရှိတယ်။အဲ့ဒါတွေကဆာအဲ့ဒီအကြောင်းတွေကဆာဒီပြကနေမှာပြတာပေါ့နော်။အဓိကကတော့ဒီချိန်ပြတာတော့ဒီအီရန်နိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲပေါ့နော်။ကျောင်းအခုတိကြည့်သွားတာအောက်ထပ်ပေါ့နော်ကျောင်းအပေါ်ထပ်လည်းရှိပါသေးတယ်ဒုတိယထပ်ကိုတက်ပြီးကျောင်းကြည့်လိုက်ကြအောင်ပေါ့နော်အဓိကဒုတိယထပ်မှာပြတာကတော့ဒီယိုကိုအိုနိုဆိုတဲ့အမျိုးသမီးပေါ့နော်သူကတော့ဒီဇိုင်းမမှတ်ပါသူငင်းငယ်ရေးလှုပ်ရှားမှုတွေသူကတောက်လျှောက်ကြိုးစားပြီးတော့လုပ်ခဲ့တယ်ပုံစံအမျိုးမျိုးနဲ့သူကလည်းလှုပ်ရှားခဲ့တဲ့သူတယောက်ပဲပေါ့နော်အဓိကတော့သူ12နှစ်အရွယ်မှာဒီဂျပန်နိုင်ငံမှာသူနျူကလ িয়ার ဘုံကျေချတာကိုကြုံလဲရတာပေါ့နော်အဲ့ဒီအချိန်လောက်ကစပြီးတော့သူကဒီနိုင်ငံနဲ့ပတ်သက်ပြီးတော့စိတ်ဝင်စားလာတယ်အဲ့ဒီကစပြီးတော့သူကောင်းလို့ရောက်လာခဲ့တာပေါ့နော်အဲ့တော့ညီငယ်အတွက်လှုပ်ရှားမှုတွေနောက်စစ်ပွဲတွေရပ်ဖို့အတွက်စ조사မှုတွေနောက်တစ်ခါအမျိုးသမီးတွေအတွက်နောက်ဒီလူခွင့်ရတဲ့အတွက်ပေါ့နော်တောင်းဆိုမှုတွေအဲ့ဒီကအစားတော်တော်လေးပုံစံမျိုးနဲ့သူကလှုပ်လာတာပေါ့နော်သူတစ်ဖြင့်သူကတကယ်နာမည်ကြီးတယောက်နဲ့ဒီဂျွန်လန်နွန်ပေါ့နော်သူနဲ့အိမ်အောင်ကြက်သွားတဲ့အချိန်မှာပို့ပြီးတော့သူရဲ့လှုပ်ရှားမှုတွေလူသိလာတယ်သူတို့ရဲ့လှုပ်ရှားမှုတွေကပို့ပြီးတော့လူစိတ်ဝင်စားမှုမြင့်တက်လာတာပေါ့နော်အဲ့ဒီမှာအခုမြင်ရတဲ့စာတန်းလေးပေါ့နော် Warriors Over ဆိုစစ်ကပြီးပြီပေါ့နော်စစ်ကြီးပြီးပြီပေါ့နော်အဲ့ဒါကျွန်တော်သဘောကျတဲ့စာတန်းလေးပဲအဓိကကဘာလဲဆိုအောက်မှာစာတန်းတိတိလေးပါပါတယ် If you want it ဆိုတာတကယ်လို့တင်တာလိုချင်တယ်ဆိုလို့ရှိရင်တင်တာဆန္ဒရှိမယ်ဆိုလို့ရှိရင်စစ်ကပြီးလို့ရပါတယ်ပေါ့နော်အဲ့လိုရေးထားတာပါတို့ကဒီယိုကိုအိုနိုဆိုတော့ဒါတို့လင်မြန်းနေအောင်လုပ်မလို့တို့ငင်းငင်းရဲ့အတွက်လှုပ်ရှားမှုတွေစစ်ပွဲတွေရတဲ့မှုတွေလှုပ်ရှားမှုတွေတော်တော်လေးကိုတခြားသူနဲ့မတူဘဲနဲ့ပုံစံနည်းနည်းလေး꿰နေရပါတော့ဒါမှတခြားကြလို့ရှိရင်လည်းအငင်းပွားစရာလှုပ်ရှားမှုလေးတွေအလုတ်ကန်တဲ့ပုံစံအထူးဆန်းဖြစ်နေတဲ့အရာလေးတွေလည်းကြုံရတတ်တာပေါ့နော်ဥပမာတို့ဒီလင်မြန်းနေအောင်ပေါ့နော်ပုံမှန်ဆိုရင်ဟန်နီမူထွက်တဲ့အချိန်မှာလူမသိသူမသိနဲ့တူတူတိတ်တွားကြမဲ့နေရာကိုဒါတို့ဟိုတယ်ကနေအထိတို့အဲ့ရဝင်တဲ့အထိကိုသတင်းရောက်တဲ့ခေါ်ပြီးတော့အဲ့ဒီမှာငင်းငင်းရဲ့အတွက်လူပို့ပြီးတော့စိတ်ဝင်စားလာအောင်လူတွေပို့ပြီးတော့တည်လာအောင်ဆိုပြီးတော့အဲ့လိုပုံစံမျိုးတကြိုးစားတာတွေလည်းရှိတာပေါ့နော်ဒါသူများလည်းနည်းနည်းလေးပုံစံကွဲနေတဲ့အချက်လေးတွေပေါ့နော်နောက်တစ်ခါသူရေးထားတဲ့ပုံစံလေးပေါ့နော်ငင်းငင်းရေးဆိုတာဘယ်လိုပုံစံမျိုးနောက်လည်းငင်းငင်းရေးဆိုတာတီးတီးလေးတွေအစားပေါ့နော်ဘယ်လိုမြင်ရမလဲဘယ်လိုခံစားရမလဲအဲ့ဒါလေးတွေအစားသူအတွေးအခေါ်လေးရေးထားတာပေါ့နော်စိတ်ဝင်စားစရာကောင်းပါတယ်အဲ့ဒီပန်းလေးတွေလည်းပေါ့နော်ထူးခြားတစ်ခုပေါ့နော်အဲ့ဒါကတော့လှမ်းမြင်ရတဲ့စစ်တွေ့ရင်ကုန်မှာ
ရုပ်တည်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒါကဘာလို့ဆုလို့ရလဲပေါ့နော်အစောပိုင်းကျွန်တော်သဘောမပေါက်ပါဘူးဒါပေမဲ့တီချာကြည့်နေရင်အဲ့ဒီမှာထူးခြားမှုတစ်ခုတရေထားမိပါတယ်အဲ့ဒါကတော့ကျွန်တော်စစ်တွေ့ရင်ပုံမှန်ထိုးပြီဆိုလို့ရှိရင်တစ်ဖက်ကအဖြူဆိုလို့ရှိရင်တစ်ဖက်ကအမဲပေါ့နော်အဲ့ဒီမှာတစ်ဖက်နဲ့တစ်ဖက်နဲ့အနိုင်ရအောင်ပေါ့နော်ဟိုဘက်ကဘယင်ကိုလဲတဲ့အထိကိုဘက်ကနေပြီးတော့ဒါအနိုင်ရအောင်ကြိုးစားကြရတယ်ပေါ့နော်အဲ့တော့အကွက်မျိုးမျိုးနဲ့ပေါ့နော်တစ်ဖက်နဲ့တစ်ဖက်နဲ့ပညာပြန်ကြဒါပေမဲ့ဒီမှာလောက်ထားတာကကြာတော့တီချာကြည့်လိုက်မယ်ဆိုရင်နှစ်ခွလုံးကနှစ်ဖက်လုံးအဖြူပါအဖြူဆိုတော့ကျွန်တော်ကစားလို့မရပါဘူးအဲ့တော့ပြိုင်လို့မရအောင်စစ်ဖြစ်လို့မရဘူးအဲ့တော့အတွေးတွေကအဲ့ဒီအချက်လက်နဲ့ပတ်သက်ပြီးတော့ပေါ့နော်ခေါင်းနဲ့အများကြီးရောက်လာပါတယ်။အော်နှစ်ဖက်လုံးကအဖြူဒါမှမဟုတ်နှစ်ဖက်လုံးကအတွေးတစ်ခုလည်းဆိုလို့ရှိရင်မဖြစ်နိုင်ဘူးဆိုပေမဲ့ပေါ့နော်အပြင်လောကအပြင်ကမ္ဘာမှာပေါ့နော်အဲ့လိုဆိုလို့ရှိရင်စစ်ကဖြစ်လို့မရအောင်နော်စစ်ဖြစ်မယ်ဆိုရင်အောင်မြင်မှာမဟုတ်ဘူးပေါ့နော်အဲ့တော့အတတ်နိုင်ဆုံးပေါ့နော်နှစ်ဖက်လုံးကတူညီတဲ့အတွေးကော်တာရှိမယ်တူညီတဲ့အတွေးမြင်တူညီတဲ့ခံစားချက်တာရှိမယ်ဆိုလို့ရှိရင်ကျွန်အငင်းပွားစရာတွေစစ်ပွဲတွေဆိုတာကျွန်လုံအောင်ပပြောင်းနေမယ်ဆိုတော့အချက်ကိုခေါင်းနဲ့ရောက်ရှိစေတာပေါ့နော်အဲ့အနဲ့ပတ်သက်တဲ့ဆက်ဆက်ပြီးတော့လဲစင့်ပွားတွေးလို့ရတယ်အများကြီးရှိတာပေါ့နော်ဒီစစ်တွေ့ရင်ခုံလေးတစ်ခုကတဆင့်ပေါ့နော်ဒီမြေပုံကတော့ကဘာပေါ်မှာတငင်းငင်းနဲ့ပတ်သက်လို့ပေါ့နော်ငင်းငင်းစီကျင်တဲ့နေရာဒေသတွေကိုဦးစားပေးပြီးတော့ပေါ့နော်အဲတစိတုံထုလို့ရတဲ့ဟာလေးပါ။ဒါကျွန်တော်ကတော့ကျွန်တော်မြန်မာနိုင်ငံမှာနော်ဒီကံကတော့ကျွန်တော်ဒီနှစ်လိုက်ပေါ့နော်ငင်းငင်းကြီးလိုပဲစူရရှိတဲ့သူတွေကိုပြသထားတာပါ။တပုံတပုံညင်းစီလိုက်ပေါ့နော်။ခုနှစ်ရဲ့နော်စူရခဲ့တဲ့သူရဲ့ပေါ့နော်တချို့ပုံတွေကကြာတော့အဖွဲစည်းတစ်ခုကိုစားပြူတာပေါ့နော်။အဲ့တော့တော်တော်များတော့ဒီခန်းလေးကိုလာပြီးတော့ကိုတီးတဲ့သူဘသူတွေရှိလဲဒါမှမဟုတ်ကိုနိုင်ငံဗေစုတွေရတာလဲဆိုတော့လာပြီးတော့ရှာကြတယ်เนาะအဲ့ဒါနဲ့အမှတ်တရတက်ဖို့နေရကြတဲ့သူတွေတော်တော်လေးကိုများတာပေါ့เนาะဒီကတော့နိုဘယ်ဆုဆိုတာအပြစ်မှာဘယ်လိုပုံစံမျိုးရှိလဲဆိုတာဟောသတိချာချာအစ်စ်ကိုပြလာတာပေါ့เนาะသတိချာကြည့်လို့ရပါတယ်အနီးကပ်မြင်ရတာပေါ့เนาะဘယ်လိုမျိုးလဲဆိုတော့တကယ်တကယ်တော့အဲ့လိုဟာမျိုးအနီးကပ်အပြင်မှာပေါ့နော်ဒီစုရတဲ့သူမဟုတ်ဘူးဆိုမြင်နိုင်မှုအခွင့်အရေးမလွယ်တဲ့အတွက်ကြောင့်ပေါ့နော်ဒီကတော့စုအကြောင်းရယ်နောက်ကစုတစေးရယ်နောက်ကစုပြီးတဲ့အခမ်းအနားပုံစံရယ်ကိုပြောထားတာပြတာတာပေါ့နော်စုပြီးတဲ့အခမ်းအနားကတော့ကျွန်တော်နှစ်စဉ်နှစ်တိုင်းနော်ဝေးနိုင်ငံမှာရှိတဲ့ဒီအော်စလိုမြို့တော်ခမ်းမမှာကျင်းပတာပေါ့နော်ခမ်းခမ်းနားနားကိုတည်တည်ချာချာကိုကျင်းပပြီးတကဘာလုံးကလည်းစိတ်ဝင်စားစောင့်ကြည့်ကြတဲ့အခမ်းအနားတစ်ခုပေါ့နော်အလိုက်ပေါ့နော်ဆူရခဲ့တဲ့သူတွေရဲ့ကိုရီးသမိုင်းအကျင့်ပေါ့နော်နောက်တကဘာကြောင့်ဆူရခဲ့တယ်ဆိုတော့အကြံမြင့်လေးရေးထားတာပေါ့နော်အဲ့တော့ကိုတီးတဲ့သူတွေနောက်ကိုစိတ်ဝင်စားတာကိုတီးကျင်တာကိုရှာကြည့်လို့ရတာပေါ့နော်1988မှာဆိုရင်ငင်းငင်းတက်ဖွဲ့တွေရရသွားပါတယ်1989မှာဒလိုင်းလာမှာပေါ့နော်1990ကတော့မီခေကိုဘတ်ချော့ပေါ့နော်1991ကတော့ဒေါ်ဆန်ဆူဂျီပေါ့နော်အဲ့တော့ကိုတီးကျင်တဲ့သူနာမည်ကိုရှာလို့ရပါပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကတော့ဒီသူတို့ရေးရတဲ့အချက်လက်တွေပေါ့နော်ကိုတီးတဲ့အချက်လက်တွေနဲ့ပြန်ပြီးတော့တိုက်ကြည့်တာပေါ့နော်တကယ်လို့များမားတော့မမားဘူးပေါ့နော်မားနေရရှိတယ်ဆိုလို့ရှိရင်သူတို့ပြောလို့ရတာပေါ့နော်ဒါပေမဲ့ဘယ်လုံးမတော့ဒီဟာမားစရာအကြောင်းတော့မရှိဘူးပေါ့နော်အဲ့ဒီမှာတိတ်များရေးရတာမဟုတ်ဘူးဆိုပေမဲ့တကြောင်ချင်းတော့တိတိကျကျလေးပြန်ပြီးတော့ဖတ်ကြည့်တာပေါ့နော်ကိုနိုင်ငံသူအကြောင်းသူဘယ်လိုရေးတာလဲနော်ဘယ်လိုပုံဖော်တာလဲပေါ့နော်တော့ဒါအစအဆုံးတိတိကျအသေးစိတ်မှုပဲနဲ့အကြမ်းမြင့်လေးတွေပဲပေါ့နော်နော်သူအတွေးခေါ်တွေနောက်တကမိသားစုနဲ့ပတ်သက်တဲ့အကြောင်းတချို့လည်းရေးထားတာပေါ့နော်တကယ်တကယ်ဒေါ်ဆန်းစုကြည်စုရတာ1990ခုနှစ်ပေါ့နော်ဒါပေမဲ့သူစုတစိုက်ကိုဘလို့မတက်ယူနိုင်ခြင်းမရှိပါဘူးအဲ့ဒီအချိန်တုန်းကပေါ့နော်အိမ်ကျေစုကြနေတဲ့အကြောင်းပေါ့နော်အဲ့တို့ကြောင့်သူ့ရဲ့သားနှစ်ယောက်ကနေပြီးတော့တက်ယူတယ်သူသမီးသူ့ရဲ့သားအကြီးပေါ့နော်အလက်ဇန်ဒါကနေပြီးတော့စုတက်ပြီးတော့ယူတယ်သူ့အမေကိုစားစကားပြောပြီးတော့ပေါ့နော်ဒါပေမဲ့နောက်ထပ်22နှစ်ကြာတဲ့အချိန်2012ခုနှစ်ဇွန်လမှာတော့ဒေါ်ဆန်းစုကြည်ကိုယ်တိုင်စုတက်ယူတာပေါ့နော်တမင်တကာစု
ပေးပွဲအခမ်းအနားကိုလည်းတိကျကျင်းပပြီးတာပေါ့နော်အဲ့ဒီအချိန်တုန်းကဒေါသစုကြည်အတွက်ဆိုပြီးတော့ဒါမဲ့နောက်ပိုင်းမှာတော့ကျွန်တော်ဒီမှာဖြစ်တဲ့ပြဿနာတွေကြောင့်ပေါ့နော်အဲ့ဒီပြဿနာကကျွန်တော်ထင်တာတက်ကဘာရဲ့အမြင်ကပိုပြီးတော့အထူးသဖြင့်ဒီသူ့လိုလူမျိုးအတွက်ပေါ့နော်ပုံရိပ်ကိုအများကြီးထိခိုက်စေတာပါတကယ်ကတော့ဒါမဲ့ဒီ Nobel ဆုနဲ့ပတ်သက်လို့ဒီနိုင်ငံတကာပေါ့နော်အထူးသဖြင့်ဒီတခြားကဘာကနေပြီးတော့ဒေါသစုကြည်ပုံမှာဘယ်လိုပဲမြင်မြင်နောက်ဆုံးစုကိုလက်ရှိချိန်မှာပြန်မယုံသိမ်းဘူးဆိုပေမဲ့ဒီစုနဲ့မထိုက်တန်အောင်လို့ပဲမြင်မြင်ပေါ့နော်တည်ကြတာကတော့ကျော်ဒီနိုင်ငံသားတွေပေါ့နော်မြန်မာနိုင်ငံသားတွေရဲ့သူ့ပုံမှာထားတဲ့အမြင်ကတော့ကျော်ကဘာအမြင်နဲ့အမြင်စာလို့ပြောလို့ရှိရင်လက်ရှိချိန်မှာပို့ပြီးတော့သူကအလေးထားမဲ့ပုံစံပဲပေါ့နော်ဒါသူစဉ်းစားတဲ့ပုံစံလို့ကျွန်တော်တော့ယုံကြည်တာပေါ့နော်သူကတော့ကဘာတက်ဆိုင်ရင်ကိုယ့်နိုင်ငံကိုပို့ပြီးတော့ရွေးချယ်လိုက်တဲ့ပုံစံပဲပေါ့နော်အဲ့မှာဒီအခန်းထဲမှာကိုယ့်ရဲ့စန္ဒတွေနောက်တစ်ခါကိုယ့်ရဲ့ suit down ပေါ့နော်အဲအဲ့ဒီအရာတွေကိုစာရွက်နဲ့ရေးပြီးတော့အဲတစ်ပင်တစ်ပင်ရှိပါတယ်ချိတ်ဖို့အတွက်ထားရတာပေါ့နော်အဲ့တော့အဲ့ဒီတော့အယုံကြည်ရှိလို့တော့မဟုတ်ဘူးဆိုပေမဲ့ဒါကျွန်တော်ရဲ့စန္ဒဆိုပြီးတော့ကျွန်တော်ကအဲ့ဒီတစ်ပင်မှာချိတ်ခဲ့တာပေါ့နော်တကယ်လို့များ Nobel ငင်းငင်းရေးစန္ဒကိုရောက်မယ်ဆိုလို့ရှိရင်ကျွန်တော်ရေးထားတဲ့စာလေးများရှိသေးလားဆိုတော့ကြည့်လို့ရပါပေါ့နော်ဒါပေမဲ့နောက်နှစ်လောက်ဆိုရင်တော့တေချာပေါ့ဖြုတ်ပြီပေါ့နော်များလာပြီဆိုလို့ရှိရင်တော့ဘယ်နေ့ထိနောက်ဆုံးထားမယ်ဆိုတော့မသိပါနော်အဲ့ကျွန်တော်ရဲ့ဆန္ဒတစ်ခုအနေနဲ့ပေါ့နော်ဆဲပေါ်မှာခြာရည်ပြီးတော့ကျွန်တော်အမှချိတ်ခဲ့တာပေါ့နော်ဒါတော့ကျွန်တော်ရဲ့ဆန္ဒပါအခုလက်ရှိချိန်2024ခုနှစ်အတွက်နိုဘယ်ဆုတွေကိုတော့တော်တော်များများကြီးညာပြီးသွားပြီပေါ့နော်နိုဘယ်အသီးသီးမှာဆုရကြတဲ့သူတွေရှိပေမဲ့လူစိတ်ဝင်စားမှုအမြင့်တက်ဆုံးနိုဘယ်ကတော့စာပေရဲ့ညီချင်းနိုဘယ်ဆုရပါအဲ့ဒီဆုနှစ်ဆုကိုတော့ဒီနှစ်တော့ကတော့အရှာတိုက်ကစခုတော့ပါတယ်စာပေစုကိုတော့တောင်ကိုရီးယားအမျိုးသမီးစာရေးဆရာမစခုတော့ပြီးတော့ညီငယ်ရင်းတို့ပဲစုကိုတော့ဂျပန်နိုင်ငံစခုတော့တာပါလူတူးတယောက်မဟုတ်ဘဲနဲ့အသင်းအဖွဲ့အဖွဲ့အစည်းတစ်ခုကနေပြီးတော့ရရှိသွားတာပါအဲ့ဒါကတော့နီယွန်ဟီဒန်ကျောပါသူတို့ကဘာလုပ်တာလဲဆိုတော့ဒီဒုတိယကမ္ဘာစစ်တုန်းကနျူကလ িয়ার ဘုံတော်ခံလိုက်ရတဲ့ဟီရိုရှိမာရဲ့နာဂါဆာကီရဲ့သူတွေပေါ့နော်သူတွေကလက်တွေ့ကြုံလိုက်ရတယ်အဲ့တော့လက်ရှိချိန်မှာသူတို့တွေကဒီရှင်တန်နေတဲ့သူတော်များကြံသေးတဲ့ဆိုပေမဲ့အသက်က85နှစ်အကျန်းမြင့်ပေါ့နော်အပြင်းပြချင်းတွက်လာမယ်ဆိုအလောက်ရှိပါတယ်အဲ့တော့တဖြည်းဖြည်းအဲ့ဒီအဖွဲ့ရလူတွေကတော်တော်များတေကုန်ရပြီပေါ့နော်ဒါပေမဲ့သူတို့ရှင်တန်နေတဲ့အချိန်မှာတတ်နိုင်တယ်လားပေါ့နော်ကဘာကိုနျူကလ িয়ার ဆိုတာမကောင်းငါတို့ကြည့်ငါတို့နျူကလ িয়ার တန်ကိုခံလိုက်ရတယ်ဒါကနောက်ဆုံးမျိုးဆက်ဖြစ်ပါစေထပ်ပြီးတော့ဒီဆက်ကဘာမှာနျူကလ িয়ার ဘုံတော်ကိုခံရတဲ့သူတွေတော့ဒီဟာစိုးကျိုးကိုခံစားရတဲ့သူတွေမဖြစ်စေချင်ဘူးအဲ့တော့စစ်ပွဲတွေမဖြစ်ကြပါနဲ့နော်နျူကလ িয়ার ဘုံမတုံးကြပါနဲ့မတုံးဘူးဆိုလို့ရှိရင်မရှိမှပဲရမယ်တဖြည်းဖြည်းရှော့ချမှရမယ်ဆိုပြီးတော့သူတို့တက်နိုင်တဲ့မြတ်အားနေပေါ့နော်သူတို့ရဲ့အတန်ကိုကဘာပို့ပြီးတော့ကြဲကြဲလန်လန်ကြားနိုင်အောင်ဆိုပြီးတော့စူးစမ်းနေကြတဲ့အဖွဲ့ပါတခါတည်းရန်ဆိုလို့ရှိရင်တချို့နှစ်တည်းမှာဆိုရင်ကုလသမဂ္ဂတိသွားပြီးတော့ဒီနျူကလ িয়ার စန့်ကျင်နဲ့ပတ်သက်လို့မေကွန်ပြောရတဲ့ဘာတွေရှိတာပေါ့နော်ဒါပေမဲ့လက်ရှိချိန်မှာတော့ဒါအစိုးရတွေနိုင်ငံကောင်းဆောင်တွေကနျူကလ িয়ার ဘုံနဲ့ပတ်သက်ပြီးတော့ပို့ပြီးတော့တရားအင်အားတစ်ခုလိုဖြစ်နေတယ်ဒါကိုတုံးချင်ကြတဲ့သူတွေဒီဟာကိုချင်းချောင်းမှုတစ်ခုအဖြစ်နဲ့ကျော်ကင်ဆွဲပြီးတော့သူများနိုင်ငံမပိုင်တဲ့နိုင်ငံတွေပုံမှာပေါ့နော်ကျော်အနိုင်ကျင့်တာမျိုးတွေကလက်ရှိချိန်မှာဖြစ်ပြနေတယ်။အဲ့တို့ကြောင့်ကျော်ဒီနိုဘယ်ငြိမ်းချမ်းဆုရွေးချယ်တဲ့အဖွဲ့ကဒါကိုရွေးချယ်လိုက်တဲ့ပုံစံပဲပေါ့နော်။ပို့ပြီးတော့လူစိတ်ဝင်စားမှုမြင့်တက်လာအောင်လူပို့ပြီးတော့တည်လာအောင်ဒီဟာဒီခန့်ခန္ဓာပို့ပြီးတော့အရေးကြီးတယ်ဆိုတာမြင်လာအောင်ပေါ့နော်။တကယ်တော့ဒီဆုကိုရွေးချယ်လိုက်တဲ့သူကဒီနိုဘယ်ငြိမ်းချမ်းဆုရွေးချယ်တဲ့အဖွဲ့ရပေါ့နော်။ကျော်ယာရီကြီးတဲ့သူတယောက်ကျင်ညာတဲ့သူကိုကြည့်လိုက်မယ်ဆိုရင်အသက်က39နှစ်ပဲရှိပါသေးတယ်။လူငယ်လို့ပြောလို့ရတာပေါ့နော်။အဲ့တော့ကဘာမှာဒီချိန်မှာဒီရအရေးကြီးတယ်ဆိုတော့ပို့ပြီးတော့မြင်သာသိနေတာပေါ့နော်အဲ့တော့အစိုးရအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီဆုကိုရရှိတဲ့သူတွေကဘယ်နေပေမှာပဲရရပေါ့နော်အာငါတို့ကတော့ဒီ Nobel ဆုကိုလိုချင်လို့စူးစမ်းကြတဲ့သူတွေဆိုတာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့လည်းကိုယုံကြည်တာကိုတည်တည်ချာချာဒီဇိုင်းမမတ်နဲ့စူးစမ်းပြီးတော့လုပ်မယ်ဆိုလို့ရှိရင်နော်ကိုလို့ရကကိုပတ်ဝန်းကျင်အတွက်ကိုနိုင်ငံအတွက်တောင်းဝင်ကိုနေထိုင်တဲ့ကဘာကြီးအတွက် Nobel တစ်ခုခုမှအကျိုးပြုမယ်ဆိုလို့ရှိရင်ဆုတစ်ခုကတော့ကျွန်တော်စီကိုရောက်ရှိလာမှာပါအဲ့တော့ Nobel ဆုကတော့ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ကျွန်တော်နဲ့ထိုက်တန်တဲ့ဆုကတော့ကျွန်တော်စီကိုပုံစံတမျိုးမျိုးနဲ့ရောက်ရှိလာမှာသိကြပါတယ်အဲ့လိုလဲယုံကြည်ထားစေချင်ပါတယ်ခင်ဗျဗီဒီယိုလို့အဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ်ကျွန်တော်နောက်ပိုင်းမှာပြန်လဲဆုံတွေ့ကြတော့ပါ